ကျောင်းစုမလေးဒီ episode မှာတော့ပြောစရာတွေအများကြီးရှိတယ်ကောင်းတာတွေရောမကောင်းတာတွေရောသဘောကျတာတွေရောသဘောမကျတာတွေရောနည်းနည်း slow ဖြစ်တဲ့ episode လို့တော့ပြောလို့ရတယ်ဒါပေမဲ့ပြင်းလို့မပြင်းရပါဘူး90ရာခိုင်နှုန်းတော့ okay ရယ်အဲ့တော့ episode 6ကိုကြည့်လိုက်ကြမယ်အရင်ခင်းစံနေအကြောင်းစပြောကြမယ်အခု emon နဲ့ region အနေနဲ့ power တွေစပြလာပြီသူက egon လို့တော့မဟုတ်ဘူးနည်းနည်းပိုလဲတယ်ပြက်လဲပြက်တယ်ပထမဆုံးသူ့အမေကိုအလုထုတ်ပလိုက်တယ်အလစံကအစလေးကသူပြောတော့ဘာမှနားမထောင်တဲ့အပေကံဘွားလေးဖြစ်နေရ။အခုအပစုံမှာတော့အလုတောင်းပြုတ်သွားပြီ။ဒါလေးကောင်းပါတယ်။သူရှိနေလဲဘာမှမထူတာ။အဲ့တော့အခုအေးစင်နာလို့ရပြီပေါ့။အလစံလည်းဒီအပစုံမှာသူ့ကိုယ်သူတော်တော် reflect ဖြစ်တဲ့ပုံပေါက်တယ်။အခုကိစ္စရဲ့မှာသူအမေတယောက်နေနဲ့အသုံးမချရလေအများကြီးပါတယ်ပေါ့။သူငငယ်ကအေကွန်ဆိုကောင်းကောင်းမဆက်ဆံဘူး။အမြဲတမ်းရိုက်နှက်ပြီးတော့စိတ်မရှိ abusive ဖြစ်တဲ့ပုံပေါက်တယ်။အခုလို့နဂါးနဲ့သွားမတိုက်ခင်ရလေသူ့ကိုအကြံတောင်းတာကောင်းကောင်းပြန်မပြောဘူးအေမွန်လဲမိခင်မြစ်တာကိုစာနေရပုံပေါက်တယ်ပေါ့နော်အဲ့ဒါကြောင့်သူဟိုအန်ဒီစီကိုသွားသွားနေရဟယ်လီနာဆိုတဲ့တမျိုးလေးဖြစ်နေတယ်သူလဲအခုလို့လုခဲမိရတွေကိုနောင်နာရနေရပုံတော့ပေါက်တယ်ပေါ့အေဂွန်လဲသွားတောက်မှန်တယ်ဒီ episode မှာပိုးရဲ့ favorite scene ကတော့အလစ်ဆန်နဲ့သူ့အကိုစကားပြောတဲ့ scene ပေါ့နော်အဲ့ scene ကတော်တော်ကောင်းတယ်ဂဝင်းကအိုးတောင်းမှာရောက်နေတယ်ဒီအလစ်ဆန်ရဲ့ဒါဒီဒေရွန်အကြောင်းပြောရပါဘောနော်ဒေရွန်ကဟိုတော်လဲတော်တယ်ကျူးလဲကျူးစားတယ်စိတ်ထားကောင်းတယ်ဆိုပြီးတော့အလစ်ဆန်ကသားသမီး၄ယောက်ရှိတယ်သူ့လက်ထဲမှာမကြီးရဲ့တစ်ယောက်ပဲလိမ္မာနေတာဆိုတော့သူအတုံးမကျတဲ့ပုံစံဖြစ်နေတာပေါ့သူလဲအဲ့လိုသဘောပေါက်တော့နောင်နာရရနေပြီအလစ်ဆန်ကအမိကောင်းတယောက်လာလို့မင်းရင်တော့ပြောရခက်တယ်သူလဲကျိုးတော့ကျိုးစားခဲ့လို့တော့ထင်တယ်ဒါပေမဲ့နှွေးရင်းမှုတိတ်မရှိဘူးလို့တော့မြင်မိရပေါ့နော်ပြီးတော့ကလေးတွေကိုအထူးသဖြင့်အီဂွန်ပေါ့နော်လက်တွေပါတွေပါပြီးတော့ရိုက်နှက်တယ်နာကျင်တဲ့စကားတွေပြောတာတော့နည်းနည်းလွန်တယ်လို့ထင်တယ်ရနီရာဆိုရင်နည်းနည်းညင်သာတဲ့ပုံစံပေါက်တယ်အဲ့ဒါကြောင့်သူကလေးတွေလဲကောင်းကောင်းမွန်မဲ့ကြီးပြင်းလာကြနေမယ်အဲ့ကြောင့်ပြောပါတယ်ကလေးတွေကိုမရိုက်ပါနဲ့လို့မလို့ရင်လည်းအစားတည်းကမမွေးနဲ့လေအခုလို့စိတ်မရှိပဲရိုက်တော့ကြီးလာရင်လိုမျိုးဖြစ်ရောနောက်ထူးတာကတော့လဲရစ်ကအီမိုကိုကွန်ထရိုးလုပ်ဖို့စူးစမ်းပေမဲ့မအောင်မြင်ဘူးဟိုကဟန်ဒ်အော့ဖ်ဒဂင်းယာတို့ကိုမတ်နေရဒါပေမဲ့အီမိုတို့မပေးဘူးသူ့အဖိုးကိုပြန်ခေါ်ပေးပါဆိုပြီးတော့အော်တိုပြန်ခေါ်ခိုင်းတယ်အဲ့တော့အော်တိုဟိုက်တာကလည်းအခုဟန်ဒ်အော့ဖ်ဒဂင်းပြန်ဖြစ်မယ်နောက်ပစ္စုပ်ဆိုပြန်ရောက်လာလောက်မယ်လို့ထင်တယ်တချို့ကတော့ဒီစင်းမှာနည်းနည်းတော့ surprise ဖြစ်သွားကြရယ်ပြောတယ်။ဘာလို့လဲဆိုတော့လောလောဆယ်ကိုကဟန်းဖြစ်နေရ။သူဘယ်တော့အလုပ်ပြုတ်သွားလဲဆိုတာကို तू သိရောသိရလားပေါ့နော်။ဘာလို့လဲဆိုတော့အခုထိလေပင်ရဒီဟန်းဆွဲချိုးယူဆွဲထားတော့မယ်။ဒါပေမဲ့အီမွန်လောက်တာလည်းမှန်တယ်။ကိုကစစ်သားဆိုတော့စစ်တိုက်နေတဲ့အချိန်ဘယ်လိုလုပ်အုပ်ချုပ်နိုင်မှာလဲပေါ့။အော်တို့ကတော့ပြောစရာမလိုဘူးဘီရင်၃ယောက်ရဲ့ဟန်းလုတ်ခဲ့တာအတွေ့အကြုံရှိတယ်အားကိုးရတယ်မိသားစုလည်းဖြစ်တော့ယုံလဲယုံကြည်ရတယ်လဲရစ်ကတော့အဲ့ဒါဖြစ်ပြီးအီဂွန်နဲ့သွားစကားပြောတယ်ပိုးထင်တာကတော့အီမွန်ရှိနေရင် तू favor မရနိုင်ဘူးဆိုတော့တိနေတော့အီဂွန်စီကိုပြန်သွားတာဒီစင်းလေးလည်းမိုက်တယ်လဲရစ်ရဲ့ story လေးကိုလည်းနည်းပူတိရတာပေါ့ तू ကမွေးတဲ့ကဒုက္ခတာလေးဖြစ်နေရဆိုတော့အီဂွန်ကိုကိုချင်းစားတယ်ပေါ့မထင်တော့အဲ့လိုစင်းလေးတွေတွေ့ရမယ်လို့ပေါ့နော်မင်းသားလည်းတရုပ်ဆောင်ကောင်းတယ်လဲရစ်ကအခုချိန်ထိ evil ဖြစ်တယ်ဆိုတော့ character ဖြစ်ပေမဲ့ပေါ့နော်သူ့အခုလိုမျိုးနဲ့ကိုချင်းစာစိတ်ရှိရဆိုတော့စင်းလေးထည့်ပြီးထားတာလေသဘောကျရပေါ့နော်နည်းသဘောပေါက်ပူကြတာပေါ့အခုအီမွန်ပါဝါရပါပြီဆိုတော့အီဂွန်အတွက်စိတ်မဖြစ်တော့သူ့အချိန်မျိုးတစ်ခုထားလုပ်လိုက်နိုင်တယ်အီဂွန်လည်းအဲ့ဒါကိုတော့တိရပုံပေါက်တယ်သူ့ကိုညီပေးပါဆိုပြီးတော့ပြောတယ်ဒါပေမဲ့ဒီမှာတခုမေးစရာရှိတာအေကွန်ကဘယ်လောက်မှတ်မိလဲပေါ့သူအေမွန်နဲ့စကားပြောတော့ကတော့ဘာမှမမှတ်မိဘူးလို့ပြောတယ်ဒါပေမဲ့ကြည့်ရတော့တကယ်မဟုတ်လောက်ဘူးထင်တယ်သူကြည့်ရတာမှတ်မိနေရင်တခုခုလောက်ခံရမှာဆိုလို့မမှတ်မိဘူးပဲဆိုပြီးတော့ဘူးခံခြင်းတွေပေါ့ပေါက်တယ်အခုလောလောဆယ်ဆယ်သူဘီရင်ဖြစ်ပေမဲ့ဘာမှလုပ်လို့မရဘူးအဲ့တော့တိနေတော့မသိချင်ရင်ဆောင်းအောင်ပါမဟုတ်ရင်သူ့ကိုဟိုကရှင်းပလိုက်မှာပေါ့အခုစကားပြောတာတော့အနာကိုဖိပြီးပြောတာဆိုတော့နှုတ်ပိတ်ဖို့သတိပေးရပုံပေါက်တယ်အဲ့တော့လောလောဆယ်ဆယ်အေဂွန်လည်းနည်းနည်းသတိထားဖို့လိုတယ်သူလဲရစ်ကိုတော့အကူအညီတောင်းထားတယ်ဟိုကဘလို့ကူညီမလဲတော့စောင့်ကြည့်ရမှာပေါ့သူလည်းအခုနည်းနည်းတော့တနာဖို့ကောင်းတယ်
သူ့နားမှာဘာမှမရှိတော့ဘူးသူ့ Kings ကတွေကပေါ်လာရေးလဲမြို့ထဲမှာရိုးရိုးဖြစ်တော့လူတွေဝိုင်းလောက်တလာတေကုန်ပြီ Now ဒီမွန်အကြောင်းပြောကြမယ်သူလဲအခုထိဟန်ရန်ဟောကနေကိုထွက်မလာနိုင်သေးဘူးဒီခန်းကြီးကနည်းနည်းတော့အရန်စလို့ဖြစ်နေပြီလို့တော့ခံစားရပေါ့နော်လူတွေကိုကြည့်ကောင်းစီဇန်1အက်တာတွေထည့်ထည့်ပြီးပြနေရတာတော့မသိဘူးဒီ episode မှာတော့သူ့ကိုပြန်တွေ့ရတယ်ကြည့်ရတော့သူ့ဘဝမှာနောင်နာရခဲ့တာတွေကိုပြန်မြင်အောင်နေတဲ့သဘောပေါ့ Viserys ကသူ့ကိုအမြဲကာဝယ်ပေးခဲ့ပေမဲ့သူကကြတော့သူ့ကိုလိုတဲ့အချိန်မှာမရှိဘူးပြဿနာတွေဖန်ပြီးပြီးတော့ရန်နေဖြစ်ခဲ့သေးရဲ့အဲ့ဒါကိုလည်းသူနောင်နာရနေတဲ့ပုံတော့ပေါက်တယ်သူလဲအိမ်မက်တိမက်ခြောက်ခြားပြီးတော့အယူတစ်ပိုင်းဖြစ်နေပြီပြီးတော့ဘာလို့မှလည်းမသိဘူး River Lords တွေကိုလည်းသူမစည်းဝနိုင်အောင်ဖြစ်နေရဲ့အဲ့တော့နောက်ဆုံးမာနနည်းနည်းလျှော့ပြီးတော့ Alice Rivers ကိုကူညီတောင်းလိုက်တယ်Alice Rivers ကတော့အခုဘာမှမလုပ်နိုင်အောင်သုံးရက်ဆောင်လို့တော့ပြောတယ်အခုပြောင်းလဲသွားလိမ့်မယ်ပြောတယ်သူပြောသလိုတကယ်လဲသုံးရက်ကြာတော့သတင်းထူသွားတယ် Lord Grover Tully ကဆုံးသွားပြီတဲ့ဒီတခါတော့သူအကြမ်းမြင်ရတာလားတခုခုသွားလုပ်လိုက်လို့တေးရတာတော့မပြောတတ်ဘူး Simon Strong ပြောရတော့ Lord Dolly ကနေမကောင်းဖြစ်နေတော့ Alice Rivers ကသွားကူညီလိုက်သေးတယ်တဲ့အဲ့တော့သူ Demon ကိုကူညီရအနေနဲ့ဒီလူကြီးကိုရှင်းလိုက်တာလားဘာလားတော့မသိဘူးဒါပေမဲ့ Demon တော်တော်သတင်းကောင်းလို့ပြောလို့ရတယ်အခု Revelance တွေမှာဖြစ်နေတဲ့ပြဿနာအုပ်ချုပ်မဲ့ Lord Dolly မရှိတော့ Alka House ရဲ့လည်းဖြစ်နေတာဖြစ်နေကြတယ်အဲ့တော့ဟို Oscar Dolly ဆိုတဲ့ခြားတိတ်လေးကလော့ဖြစ်သွားပြီဆိုတော့သူ command ပေးရင်တော့တခြား house တွေကနားထောင်နားထောင်ကြားလိမ့်မယ်အဲ့တော့ဒီမောကဒီကောင်လေးကိုသူ့ဘက်ပါအောင်လုပ်နိုင်ရင်တော့အားလုံးအဆင်ပြေသွားနိုင်တယ်ဒါပေမဲ့လေဒါလည်းထင်တော့လွယ်ချင်မှလွယ်မှာပေါ့ဒီမောလှူထားရရလည်းနည်းနည်းတော့များရဲဆိုတော့ဒီစစ်မှာ confirm ဖြစ်သွားတာတခုကတော့ Alice Rivers ကတကယ်ရှိမရှိဆိုတာပဲတချို့လူတွေက Alice ကိုတကယ်မရှိဘူးဆိုပြီးထင်နေကြတာသူပါတဲ့ဆင်းတွေမှာတခြားဘသူနဲ့မှစကားမပြောဘူးဒီမွန်နဲ့ပဲစကားပြောကြဆက်ဆံကြတော့တချို့ကဒီမွန်မြင်အောင်နေတယ်လို့ထင်နေကြတာဒါပေမဲ့ဒီ episode မှာ Simon Strong ကနာမည်ကိုမန်ရှင်းပြီးတော့ပြောသွားတာဆိုတော့တကယ်ရှိရပေါ့နော်အဲ့တော့ဒီမွန်လည်းထင်တော့တော့မယူဘူးပေါ့အခုဒီမွန်ကဒီနေရာမှာရှိနေတော်တော်ကြာနေပြီပေါ့နော်အဲ့တော့ now episode မှာတစ်ခုထူးရင်တော့ကောင်းပဲ Dragon Stone မှာတော့ Rhaenyra ကသူ့ကျွန်းပေါ်မှာရှိနေတဲ့ Rider မရှိတဲ့နဂါးတွေကိုစီးမဲ့သူရှာဖို့စီစဉ်တယ်။ဒါပေမဲ့သူက Noble House တွေကပဲလိုက်ရှာနေတာ။ Bastard တွေပါရှိတယ်ဆိုတာကိုမစဉ်းစားမိဘူးလားတော့မသိဘူး။သူရှာတွေ့ရတဲ့မှာတော့သူ့ Kingsguard တွေက Sir Dagling က Targaryen သွေးနည်းနည်းပါတော့စမ်းကြည့်ကြလားလို့ကမ်းလှမ်းတယ်။ဒါပေမဲ့ပါတာနည်းနည်းလေးပဲပါမှာ။သူ့အဖွားရဲ့အဖွားဆိုတော့သူ့ရတော်တော်ရောနေပြီ။တော့ငကားလည်းမခံဘူးမိမို့ပြီးတပ်လိုက်ရောတတိရှိရယ်ပဲပြောရမလားမာယူရဲ့စံတယ်ပဲပြောရမလားမသိဘူးဒါတော့သူရရေရောနေအောင်သူ့လို try ရယ်ရနေကတော့အတင်မခိုင်းပါဘူးအန်ရရှိရလို့လဲသူ့ကိုသတိပေးရယ်ဒါပေမဲ့ဘယင်မအကူညီတောင်းတာဆိုတော့သူညင်းလို့မကောင်းလို့ဖြစ်မှာပေါ့ပြီးတော့တခုရှိသေးရကသူ့ရဲ့အဖေ Lord Dagling က Descendant တိုက်ပွဲမှာ Christian ကိုတတ်တာခံရတာအဲ့တော့သူ့မှာလက်စားချေခြင်းနဲ့စိတ်လည်းရှိမှာပဲအဲ့ဒါကြောင့်မလို့အခုလို risk ယူလိုက်တာလည်းဖြစ်မယ်ဒီကိစ္စမအောင်မြင်မယ် Rhaenyra နဲ့ Mysteria ကြံသားတွေကတော့အောင်မြင်နေပြီသူတို့က King's Landနဲ့မြို့ကြီးတွေကိုတင်မောတွေနဲ့ပိတ်ထားတော့မြို့သူမြို့သားတွေကအစာရေစာရှာပြီးတော့ငက်ပြတ်ကုန်ကြပြီအဲ့ချိန်မှာစားနပ်ရိက္ခာတွေပို့ပြီးတော့ Getting ရှင်လုပ်လိုက်တာတန်းသူပြည်သားတွေသူ့ဘက်ပါလာအောင်ဆိုပြီးတော့ပြီးတော့ Aegon တို့ဘက်မကောင်းကြောင်းသတင်းတွေလိုက်ဖြန့်ပြီးတော့လည်းမငြိမ်မသက်ဖြစ်အောင်လုပ်လိုက်တယ်ဒါတော့ Mysteria ချလိုက်တဲ့ plan ပေါ့အောင်မြင်တယ်တော့ပြောလို့ရတယ်အခု Kingsland နေမှာတော့ရိုးရိုးရိုးဖြစ်လာကြပြီဒီစင်မှာထူးလာတော့ Mysteria နဲ့ Renewal ပေါ့နော်ဒါဘယ်လိုပြောရမလဲထင်တော့မထင်တာဘူးတွေ့ရမြင်ရတလောက်ကတော့ Char Fan တွေတော်တော်များများလဲ surprise ဖြစ်သွားတယ်ပေါ့ဒါစာအုပ်ထဲမှာတော့မပါဘူးကြိုက်လားမင်းတော့ဘလို့မှမနေပါဘူးစတူဒီယိုပြောင်းလဲသွားစေတဲ့ကိစ္စမဟုတ်ဘူးဆိုတော့လေဒါပေမဲ့တော်တော် surprise ဖြစ်သွားတယ်။ तू ကကလေး9ယောက်မီယောက်ျားလေးရှိရဲဆိုတော့တိတ်လို့မကောင်းဘူးလို့မြင်မိရပေါ့နော်။ကြီးရတာ तू ကလေအဲ့ရမှာပတ်ရှုံနေကြတာ။ Mysterious ဆိုတာလေဒီမွန်ရဲ့ Ace Season 1တော့လက်ထပ်တော့မယ်ဆိုပြီးအောင်လုပ်ထားတာ။အခုတော့2ယောက်ကဒီမွန်မကောင်းကြောင်းတင်းတုပ်ပြီးတော့ပြန်ညားတော့မယ်ထင်တယ်။ဒီမွန်တိဘာပြောမလဲတော့မသိ။နောက်တစ်ခုထူလာကတော့အဲလင်းဂရုံးတုံးနေရဲ့ဆင်းမှာသူ့ရဲ့စပင်းအရောင်တွေ့ရတာပဲ။
သူကဗလီရီယန်နေတာဂီရီယန်နေလို့သဘင်ဖြူရှိတော့သူ့သဘင်ရောင်ကိုလူတွေမသိအောင်လို့သူဂရုံးကင်ထဲပဲနေရ။ကောလစ်ကတော့အခုသူ့မိမမရှိတော့သူ့ဘတ်စတာသားကိုနည်းနည်းလူရသွင်းတော့မှပုံပေါက်တယ်။တင်မောရဲ့ဒုတိယကပတိန်ယာရုရဲ့ဘာရောင်ပေးနေပြီ။အဲလင်ကတော့လက်ခံမှုနည်းနည်းလက်တွန်နေသေးပဲ။သူတို့ဒီစစ်ပွဲမှာဝင်ပွားခြင်းမှုလို့လည်းရှေ့ episode တွေမှာပြောထားသေးရဲ့။ပြီးရင်သူကသူ့ရည်ချင်တဲ့မဟုတ်ဘဲနဲ့ကောလစ်ရဲ့သားဖြစ်လို့အခုလို့ favor ပေးခံရတာကိုလည်းမလိုချင်တဲ့ပုံပေါက်တယ်။ဒါပေမဲ့သူ့ညီအဒမ်ကတော့အဲ့လိုမဟုတ်ဘူး။ပြီးရရအကုန်ယူမဲ့ပုံပေါက်တယ်။သူ့ကိုအခုလိုလက်တွန်နေရအောင်တော့သူကအားမရအောင်ဖြစ်နေရ။အဒမ်ကတော့ကိုလစ်ကအစရှိရလို့အောင်ထင်တဲ့ပုံမပေါက်ဘူး။ဒါပေမဲ့အခု Dragon Rider ဖြစ်သွားပြီဆိုတော့နည်းနည်းတော့ပြောင်းသွားရတော့မှန်ပဲ။ဘာလို့ဆက်ဖြစ်မလဲဆိုတော့ကြည့်ကြရမှာပေါ့။ဒီမှာမိစ္ဆာတစ်ခုရှိရဲ့။အဲ့ဒါဘာလဲဆိုတော့ Eden ငကား claim လိုင်းတဲ့ကိစ္စပဲ။လူတွေအများစုလက်ခံတာကတော့ငကားတစ်ကောင်ကလူတစ်ယောက်နဲ့ပဲဘုံလုံးနိုင်တယ်။တိရ case တွေအကုန်လုံးမှာတော့အဲ့လူတေဝါမှာနောက်လူတစ်ယောက် claim လို့ရမှာ။အခု Eden က Sea Smoke ကို claim လိုက်နိုင်ပြီဆိုတော့လင်းတော့တင်းရင်တေမဟုတ်ရင်ဒီအယူဆကြီးမှားနေလို့သတ်မှတ်လို့ရတယ်။ပိုးအနေနဲ့တော့ဒါလင်းတော့တေဝါတာပိုဖြစ်နိုင်တယ်လို့ထင်တယ်။ဘာလို့လဲဆိုတော့လင်းတော့ကထွက်ပြေးသွား6နှစ်လောက်ရှိပြီ။အခုမှ Sea Smoke ကခနာမငင်ဖြစ်ပြီးတော့ Eden လာရှာတာဆိုတော့လင်းတော့တေဝါတာကိုစမ်းစရလို့နေတယ်။ဒီကိစ္စမှာနောက်မီးစရာတစ်ခုရှိသေးတယ်။ Eden ကဘာဖြစ်လို့ငကား claim နိုင်ရရလဲပေါ့နော်။လင်းတော့ကတော့သူ့အမေက Targaryen ဆိုတော့ငကား claim နိုင်တာမဆန်းဘူး။ဒါပေမဲ့ Eden ကတော့ Collis ရဲ့သားသူမှတီးရတဲ့လောက်တော့ Valerion သွေးပဲပါတာ Valerion တွေက Valeria ဆင်းသက်လာပြီမဲ့ Targaryen တွေလို့ Dragon Lord မိသားစုတွေကမဟုတ်ဘူးအဲ့တော့ Elden ကအခုလိုငကား claim လုပ်နိုင်တာကိုတော့တချို့နည်းနည်း confuse ဖြစ်နေမှထင်တယ်ဒါပေမဲ့စဉ်းစားကြည့်လိုက်ရင်တော့ဖြစ်နိုင်တာနှစ်ခုရှိရဲ့ကိုရီးယားသူ့အမေဘာလုပ်လဲဆိုတော့သိမှမသိရသူ့အမေက Targaryen သွေးပါတဲ့အမျိုးသမီးတစ်ယောက်ဖြစ်တယ်ဆိုလို့ရှိရင်တော့သူဒီ Dragon claim နိုင်တာတိတ်တော့မဆန်းဘူးပေါ့နော်နောက်တစ်ခုဖြစ်နိုင်တာက Collis မှာလဲ Targaryen သွေးပါဖြစ်နိုင်တယ်။ Targaryen နေနဲ့ Valerion နေက Valerian House တွေလည်းဖြစ်တယ်။Drift မှာနဲ့ Dragon Stone ဟာအင်းနာချင်းတွေလည်းဖြစ်တယ်ဆိုတော့အပြန်အလှန်လက်ထက်နေကြကြပြီ။ Aegon the Conqueror ရဲ့အမေကလည်း Valerion ပဲ။အဲ့တော့သွေးရနည်းနည်းဆက်နေရလည်းဖြစ်နိုင်တယ်။ဒါပေမဲ့သွေးပါရုံနဲ့လည်းမရသေးဘူး။ Rhaena ဆိုလို့ရှိရင်အဖေရောအမေရော Targaryen သွေးပါပဲမဲ့ Dragon Stone ကငကားတွေကသူ့လက်မခံကြဘူး။ဒါပေမဲ့ကံကောင်းမှုလည်းလိုသေးရဲ့အဒမ်ကတော့အခုကံကောင်းသွားပြီလို့ပြောရမှာပေါ့နောက်ဆုံးတော့ The Veil ကိစ္စကိုပြောကြမယ်ဒီမှာလဲထူးတယ်ဘာထူးလဲဆိုတော့ Lady Jane Arryn ပြောဖို့အရာအဲ့နားမှာငကားကြီးတစ်ကောင်ရှိရတဲ့ Rina လဲသူအစာရှာထားတော့ဟာမီးမုတ်ထားတာတွေကိုတွေ့လိုက်တယ်စာအုပ်ဖတ်ထားတဲ့သူတွေကတော့ဒီလောက်ပြရင်ဘာလဲဆိုတာကိုသိကြမှာပါပိုးနေတဲ့တော့တိတ်တော့သဘောမကျဘူးပြောရမယ်ဆိုလို့ရှိရင်တော့ spoiler နဲ့ပါလိမ့်မယ်အဲ့တော့အများကြီးမပြောတော့ဘူးဆေးမကောင်းစရာတစ်ခုကတော့စာအုပ်ထဲက Nettles ဆိုတဲ့ creator ကောင်မလေးကအခုအချိန်ကြီးရဆိုရင် show ထဲမှာမပါတော့တော့ဘူး तू ကလူကြိုက်မျှော်တဲ့ character ဆိုတော့ဘယ်တော့ပါမလဲဆိုပြီးစောင့်နေရအခုလုံးဝကြီးမပါတော့တော့မဟုတ်လားဘူး Rena ရဲ့ character နဲ့ပေါင်းလိုက်မယ်လို့ထင်တယ်ဘာလို့လဲဆိုတော့နားလည်ပါတယ်စာအုပ်ထဲမှာလည်း creator ရဲ့အများကြီးဆိုတော့အကုန်လုံးမပါနိုင်ဘူးပေါ့နော်ဒါပေမဲ့စိတ်တော်မကောင်းဘူးဖယ်တတ်နိုင်မလဲအကောင်းဆုံးဖြစ်ပါစေလို့ပဲဆုတောင်းရမှာပဲပွဲဗီဒီယိုလေးကိုနားထောင်ပြီးရတဲ့အကုန်လုံးကိုကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုသဘောကျတယ်၊ကူညီပေးခြင်းနဲ့ဆိုလို့ရှိရင်တော့ Facebook မှာ Like and Share နဲ့ YouTube မှာ Like and Comment လုပ်ပြီးအားပေးလို့ရပါတယ်။ကျေးဇူးတင်ပါတယ်။ဒါဆိုပြီးအိပ်ပါ